アニメなら、ノーバラとミミ、クリタとナトリエコンシンガロ、ピアトピー、ムロデッジャンダニバレレクタレ、ギタドガロ、ドレムネ、ヘリス、ペトンセクニ、ユダキレクタレ、ドレムネ、ヘリスが、アメリカン、シッタコ、サビ、ソンカビ、フルバナナマ、タタナトリエム、ウキラボ、ユセムコヘブバウ、ミラジュンチンケアレミバレエマノ、シドニアヤアロウ、ユソンションケアバレ。ドレネア、アメリカンナニア、モダナビネマ、ヨリチン、ミタズマ、ウィパラドウキバレ、トガロヨザリドウキテトン、バノ、リエンディアンゴ、ネタビ、タタナビュー、リエンゴ、ウキポウ、ウソン、スタンダシケバレ、アテタアンビデアカマ、ワシデンビネマシデ、ヨリチン、アテンドガパレ、ワラワラ、タガトウ、ジャンダイジャマソシン、トゥア、トゥニャクンザーヘバレ。マジニマ、トゥア、リンジャン、セプリン、ライセイヤシメ、モダナピネブテラピ、リンムー、ライセイヤレチバノ、リンダンテヘバレ。ジャスニレリンズヨウトゥアセウウエビヨ、ジャンティヘバレ。エナマ、アミュダカゴイ、ジャンダマ、トゥアムタンヘバレ。アミュダカゴイ、タンダ、ジャンダイジャマトゥハ。ये है ये माँ दे दिन दे हो जब क्रिया के बारे तो ये बनो क्रिया ते डांसो इरान रियो लाता पसंद बादी है जिन्हें चारों स्विमिंग टू बनो यूएस इगो ले लारे ताजनाती लीम टू ने तो वो में सेटी के बारे तो ने हाँ तो बनाने में ये है ये ताजना लोग ने अच्छे बनो तो स्विमिंग लोडे लीम लोडे ट्रिसोबो都另一个喏，简单拉开话嘞，咱们嘞，比如最上面的那个家嘛，转那页，你妈批图干不喏？你把哎嘛，你让转的一张不喏？都是要朋友看一下视频话嘞，看一下视频没视频没，来不喏？转那页，咱不记得个啥子样的，差的是哪个？都从上看下话嘞，那这里嘛属于。ဒါကနာတူလင်မူပြောလို့စကားကိုသူနားထောင်ရင်းနဲ့တွေ့နေဟာဖီးယားသခင်ကကျွန်တော်ပိုင်ဆိုင်တဲ့ရုပ်ဝတ္ထုအလုံးပေါ်တော့ပယ်ရှားခဲ့ပြီလို့သူစဉ်းစားခဲ့ပါတယ်။လင်ရင်မူဘက်ကိုလှည့်ပြီးတော့ကျွန်တော်ရဲ့အလောက်ကနေထွက်လာလို့ရခဲ့တော့ဖိလစ်ပိုင်နိုင်ငံမှာတစုံတစ်ခုလောက်ဖို့ဆန္ဒရှိပါတယ်လို့သူပြောခဲ့ပါတယ်။အစ်စ်တော်အခွင့်အရေးတွင်နေရဆိုလို့ရှိရင်သူအလောက်ကနေထွက်နိုင်မယ့်နီလန်အတွက်ပေါ်တော့အကြံမရခဲ့ပါဘူး။အမျိုးသားကောက်ွယ်ဆက်ရှယ်တက်မတော်မှာဆိုလို့ရှိရင်သူက6နှစ်စစ်မှုထမ်းဖို့ပြည်ပေးခဲ့တဲ့အတွက်နောက်ထပ်သူထမ်းဖို့အတွက်လိမိကြပါလေဒီကိစ္စအတွက်ပေါ်တော့သူစတင်ဆူတောင်းခဲ့ပါရတယ်အသက်တာမှာလူသားတွေအခွင့်အရေးကိုအကြောင်းကိုပေါ်တော့စဉ်းစားမိပါတော့တယ်လို့သူကပြောခဲ့ပါတယ်လောကမှာသူဆူဆောင်းထားခဲ့တဲ့အရာအလုံးဟာထာဝရနဲ့နိုင်ရှင်ပါတော့နော်ဘာမှမဟုတ်ကြောင်းသူသဘောပေါက်နားလည်သိခဲ့ပါတယ်အရေးကြီးဆုံးအရာဟာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကယ်တင်ခြင်းနဲ့သူတစ်ပါးရဲ့ကတိချက်အတွက်ပဲဖြစ်ပါတယ်လို့သူကဆိုရှင်ထပ်ပြီးတော့ပြောပြပါမယ်။ပထမအကြိမ်နေ့တိုင်းတမန်ကျမ်းစာကိုဖတ်ရှုလေ့လာဖို့နဲ့စတန်ဘူသူစတင်ခဲ့ပါတယ်။ဒီအတိုင်းလုပ်တဲ့အခါဘုရားသခင်ကလည်းကျွန်တော်ကိုစတင်ကြောင်းလေးစီခဲ့ပါတယ်လို့သူတသိခံခဲ့ပါတယ်။လှပေါင်းများစွာဆွတောင်းပြီးတဲ့အခါမှာဒရနေဟာဥပုံတွေကိုကောင်းမွန်စွာစောက်ထင်းဖို့အတွက်သူစိတ်ဆုံးဖြတ်ချက်ချလိုက်ပါတယ်။လာစဉ်လာတိုင်းစောက်ကြနေကနေပြီးတော့တနည်းနည်းနဲ့အထိဒီကျင်းမှုမှာပေါ့နော်ပေါင်ဝင်ရမှာဖြစ်ပြီးတော့လွန်ခဲ့တဲ့၄နှစ်လုံးလုံးပေါ့နော်ဥပမိကိုချိုးဖောက်ခဲ့မိပြီဒါလည်းဖြစ်ပါတယ်ဒွန်နေဟာသူ့ရဲ့ကုမ္ပဏီကဘူဂျီစီမာလေမောင်းတင်တန်းကိုစနေနေ့အစားပေါ့နော်အခြားနေ့တနေ့မှာအစားထိုးဖို့ခွင့်တောင်းခဲ့ပါတယ်ကုမ္ပဏီကဘူဂျီကတော့နော်ပြန်လည်ညှင်းဆိုခဲ့ပါတယ်ဒွန်နေကလည်းစနေနေ့မှာကျွန်တော်မလာနိုင်ဘူးလို့ပြန်ပြီးတော့ပြောခဲ့မိပါတယ်ဘူဂျီကဒီလိုစနေနေ့မှာတက်ကွက်ခုမပေးနိုင်ဘူးလို့ကြံတဲ့စာပြန်ပြောခဲ့ပါတယ်။ဒွန်နယ်ကလည်းတော့ဘူဂျီလည်းလောက်ဆရာရှိတာကိုဆက်လုပ်ပါ။ကျွန်တော်လည်းကိုယ့်အလုပ်ကိုကိုယ်ဆက်လုပ်ပါမယ်လို့ပြောဆိုယူပြီးတာပေါ့နော်။ဘူဂျီပြန်ပြောခဲ့ပါတယ်။ဘူဂျီကဆက်လက်လောက်ဆရာအတွက်နော်မတိချာမတိမချာဖြစ်ခဲ့ရပါတယ်။အဲ့ဒီနေ့အထိစစ်တပ်ရဲ့မှတ်တမ်းမှာဒွန်နယ်ဆိုလို့ရှိရင်အပြစ်တစ်ခုမှမရှိခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်။
ဘယ်နဲ့ဟာတောက်ကြန်နေနဲ့ဒနင်းငွေနေမှာလဲပေါ့နော်လာပေါင်းများစွာဘင်ကန်တက်ရောက်ခဲ့ပါတယ်သူကအိုးဖာဖျားကိုရောအလိုရှိတဲ့နေရာမှာကျွန်တော်ကိုတောင်းဝင်ပြီးတော့မှာဒီနေရာမှာဖြည့်လဲကောင်းပါတယ်ဖိလစ်ပိုင်နိုင်ငံမှာဖြည့်လဲကျွန်တော်သွားပါမယ်လို့သူဆုတောင်းခဲ့ပါတယ်ဆုတောင်းချက်အတွက်အဖြစ်ပေါ့နော်နောက်ဆုံးမှာဘူဂျီကဒရင်နယ်ကိုသူ့ရုံးမှာခေါ်ခဲ့ပါတယ်တက်ရင်ဘူဂျီနဲ့ကျွန်တော်စကားပြောခဲ့ပါတယ်ဒီအတွက်အချိန်လုံးမပတ်ဆံမဆုံးရှုံးရအောင်ဆုံးဖြတ်ချက်ချကြပါတယ်ဂုံတိတ်ခါရှိရှိပင်အားအလုတ်ထွက်ခွင့်ပေးပါမယ်လို့ဘူဂျီကပြောခဲ့ပါတယ်ဒွင်နေဟာဆိုလို့ရှိရင်ထိတ်လန့်ခဲ့ပါတယ်ဘုရားသခင်ကိုကျေးဇူးတင်ပြီးတော့ချက်ချင်းလုပ်ငန်းအခြေအနေကိုလေ့လာဖို့ဖိလစ်ပိုင်နိုင်ငံကြီးအတွက်ပြင်ဆင်ခဲ့ပါတယ်ဖိလစ်ပိုင်နိုင်ငံရောက်တဲ့လအတွင်းမှာပဲငယ်တဲ့ရဟတ်ယာဉ်တစ်စင်းကိုဝယ်ဖို့အမျိုးသားတဦးကငွေကြေးထောက်ပံ့ခဲ့ပါတယ်သူစုသည်မြကိုအတုံးပြုပြီးတော့ဗောနော်အခြားလူအချက်များအတွက်ရဟယင်ကိုတင်ဖို့တင်ခအတွက်မမျော်လင့်မဲ့ဗောနော်သူများစီမှာသူများစီကနေပြီးတော့ထောက်ပံ့ကြေးရခဲ့ပါတယ်ဒွန်နယ်ကလည်းနော်ဘုရားသခင်ကြီးအရာအားလုံးပြင်ဆင်ပြီးတော့မှခဲ့တယ်ကျွန်တော်အလူမခံဘူးလို့ဝန်တာစာဖြစ်ပြီးပြောခဲ့ပါတယ်ယနေ့ဒွန်နယ်ရိုဇနီမောင်နှံနဲ့သာသနာပြုဆီယာမဝန်ဒီတို့ဟာဖိလစ်ပိုင်နိုင်ငံမှာတွေ့ဆုံကြပြီးတော့ဖိလစ်ပိုင်မျိုးလင့်ချင်းလေကြောင်းနဲ့စီကူတာချင်းအတူဆောင်လုပ်ငန်း PAMES မှာညွန်ကြားရေးမှုအနေနဲ့တာဝန်ထမ်းဆောင်နေပါတယ်။ဒီမှာရောက်လာတာဆင်းနေရှိပြီးဘုရားသခင်ကလာစဉ်လာတိုင်းကျွန်တော်တို့ရဲ့လူအချက်ကိုတစ္ဆာရှိရှိစီစဉ်ပေးနေပါတယ်လို့ဒွန်နယ်ကတော့တည်တည်ခံခဲ့ပါတယ်။တက်ခါရှိရှိတက်မတော်ဝန်တန်းကနေအလုပ်ထွက်တဲ့အချိန်ကစပြီးလက်ရှိလေရင်အဖြစ်တာနာလုပ်ငန်းမှာပေါ့နော်ရောမခိုင်းရှိအငယ်၁၈ရှိမှာဘုရားသခင်ကိုချစ်တော်သူဒီဟူသောတန်စီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တဏှီတမျိုးတည်းပြုစုကြသည်ကိုငါတို့သိကြ၏ဆိုတဲ့အချက်ကနော်သူအသက်တာမှာမှန်ကန်ကြောင်းလက်တွေ့မြင်တွေ့ခဲ့ရတာပဲဖြစ်ပါတယ်။ဘုရားသခင်ကအရာရာတိုင်းမှာအရာရာတိုင်းအတွက်ပေါ့နော်သူနေရာနဲ့သူထားရှိပြီးကကိုယ်တော်ရဲ့ဂရုတော်တွေကိုယုံကြည်ခြင်းအဖြစ်ဆုတ်ကိုင်းနေမှာလို့ဖြစ်ပါတယ်လို့ထင်နေရဆိုရှင်ကြည်ကြည်လက်လက်ကြီးပေါ့နော်သူကတက်သေးခံခဲ့တာပဲဖြစ်ပါတယ်ဒီအဘရဲ့ဝိသနာတင်ကားရဲ့ပြောပါမယ်ကျမ်းမာသူရောက်စီရင်ခင်ကောင်းကြည့်ပြပါစေအခုရဝိသနာတင်ပြောကြလို့တော့ကျမတို့ဖတ်တာလို့ဖြစ်ပါတယ်